ဟုတ်တော့အာနာရှင်ကခေါင်းမော်တင်ပြီးခေါ်သွားမှာမဟုတ်ဘူးဟုတ်တယ်မလားလေမင်းတန်နေပြီပဲဖြတ်သွားမှာဟုတ်တယ်အောက်တကယ်သားတွေရဲ့ဘဝနဲ့အသက်တွေကိုရင်းပြီးတော့သူတို့ကဒါအာနာရှင်အာနာရဖို့အတွက်ကိုနေနေတာပေါ့မင်္ဂလာပါဆရာကြီးမင်္ဂလာပါဟုတ်ပါအောင်မင်းနိုင်ခင်တရင်ကောင်းလေးတွေတရင်ကောင်းလေးရဟုတ်နော်အေးအနေပြီးတော့ကျွန်တော်တို့ဒီနောက်ပိုင်းတိုင်းစစ်ဌာနချုပ်အပြင်ရခိုင်ပြည်နယ်တစ်ခုလုံးကိုတင်ပိုက်နေလို့ဟောတက်တွင်းတွေအနေပြီးတော့မင်းအောင်လာရောပြင်းပြင်းထန်ထန်ဝေဖန်နေကြတာပေါ့လေအေးတက်တွင်းတွေဘုတ်တော်အကုန်လုံးဘုံမတွေရောဗာတွေရောနော်အကုန်လုံးဘုံမတွေရောလော်ဘီရောပေါ့နော်ဝိုင်းဆဲတာဆဲတဲ့အဆင့်ကြီးရောက်ကုန်ပြီဟုတ်တယ်ဟုတ်တယ်ဒါကကဒီဟိုနတ်ခခမှာကြောင်ပိတ်နေတဲ့ဟောအဖွဲတွေပေါ့နော်အဲ့အဖွဲတွေကိုဗီဒီယိုဖိုင်တွေတွေ့တာတော့ဒါတက်တွင်းတွေရတဲ့ရန်ဒေါသထွက်တာပေါ့ဒါပေါ့ဒါပေါ့အဲ့ထဲမှာမှခုနကဟာလေအမေနဲ့အဖွာကျွန်တော်ကြံခဲ့တဲ့သားနဲ့သမီးကိုစောင့်ရှောက်ပေးစောင့်ရှောက်လေးကိုစောင့်ရှောက်ပေးကျွန်တော်အသက်မရှိတော့ဘူးဆိုရင်မပြောင်းမှန်းလဲဆရာကြီးဘလို့ပြင်းလို့အမေနဲ့အဖွာကိုတွားပြီးတော့ရင်တရိယာလဲသူမိမတော့ကယုံကြည်မှုမရှိလို့လားဘလို့ကျွန်တော်စဉ်ပြန်တွေးကြည့်တော့အမေနဲ့အဖွာကိုတွားပြီးဒုက္ခပေးအောင်မယ်အသက်လုံးအမေနဲ့အဖွာကိုပဲဒုက္ခပေးခဲ့တဲ့ကောင်တော့ဒုက္ခပေးရမယ်လို့ယင်သွားတရိယာလားဟုတ်တယ်ဟိုတိုင်းပြည်ဟုတ်ပါတော့တနိုင်ငံလုံးကပြည်သူတွေကိုခုနှစ်အသားသမီးကိုဒုက္ခပေးတဲ့အပြင်ဟုတ်တယ်ဒါအမေနဲ့သူတည်သွားရင်တော့မှအမေနဲ့အဖွားကိုထက်ပြီးဒုက္ခပေးနေပါဘောလို့ဒီကောင်အဲဒါသူတို့အခုလက်ရှိဖြစ်နေတဲ့တကယ်အမှန်တရားတွေကိုဗီဒီယိုဖိုင်တွေထွက်လာတဲ့ဟာလေးနော်ဟုတ်တယ်တကယ်တမ်းပြောရင်ဆရာကြီးအဲ့ဟာတွေကကျွန်တော်တို့ဒီဘက်ကလုံးကြံပြီးတော့ဒါပြန်လာတာမဟုတ်ဘူးဟုတ်ဘူးသူတို့ကိုယ်တိုင်ကိုမခံစားနိုင်တော့လို့နောက်ဆုံးနှုတ်ဆက်အမှားစကားတွေပါလေဟုတ်တယ်ဒါဗီဒီယိုရိုက်ပြီးတင်ရတာ၄ဟုတ်တယ်ပြီးရင်သူတို့ရဲ့နောက်ဆုံးလက်ရှိအခြေအနေပေါ့နော်နောက်ခါကမကြခင်ဟုတ်သူတို့ဒါခန်းလေးတွေမှာစုပြီးတော့ပေါ့နော်အကုန်လုံးပြုံလိုက်လေးငုတ်တို့လေးထိုင်ပြီးတော့နောက်ဆုံးအချိန်ကိုစောင့်နေရတဲ့အနေအထားမျိုးတွေကိုသူတို့ဗီဒီယိုဖိုင်တွေရိုက်ပြီးတင်ရလေဘဲမအူသွားမရနော်ဟုတ်တယ်ရှစ်လပိုင်းတော့ခဲမှာဂျောင်ပိတ်နေရ6 9 10 11 12 ဦးနော်5လဂျောင်ပိတ်နေရအဲ့ဒါကဘာခုနဒီသူတို့ကအလင်းဝင်မယ်ခုနထွက်ပြေးမယ်ဆိုရင်လေထောင်ချမယ်ဟုတ်တယ်ခုနတက်မှမူကထောင်ချမယ်တေကန်တိုက်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါခုနရဲမီဒီယာအစစစ်သားတဲ့ရဲမီဒီယာအစပေါက်ဝဲလာတာဟုတ်တယ်အဲပြောထားရှိရနော်လို့တော့သူတို့ရဲ့အမျိုးသမီးတွေအစဒါဟိုပါပေါ့နော်အောက်လက်ငယ်သားတွေရဲ့ဘဝနဲ့အသက်တွေကိုရင်းပြီးတော့သူတို့ကဒါအာနာရှင်အာနာရဖို့အတွက်ကိုနေနေတာပေါ့အခုဘလောက်ပဲတေတေကြည်ကြည်ပေါ့နော်ခုမင်းအောင်လိုင်းကပါတယ်အမျိုးသားအကစားပွဲတော်လုပ်မယ်လို့ပါတယ်သူပေါက်ခွဲနေတာပေါက်ခွဲနေတာတကယ်လည်းအပြစ်မှန်ပဲလေဟုတ်တယ်ဟုတ်ဟိုမှာသူတို့ဒုက္ခတွေများပြီးတော့တိုင်ပတ်နေတဲ့နီလာညလာတေးရှင်ဖြစ်နေတဲ့အချိန်မှာမင်းအောင်လိုင်ကဟိုပွဲတက်လိုက်အဲဒီပွဲဒီဖွင့်ပွဲလှုပ်လိုက်အဲဒီအာကစားပွဲလှုပ်လိုက်အဲ့လိုပုံစံမျိုးလှုပ်နေတာလေအဲ့ဒါဒီကိုဒီကြံခဲ့တဲ့မိသားစုတွေကမခံစားနိုင်တော့လားလေမခံစားနိုင်တော့မိသားစုတွေညီမလားဆိုတော့လည်းမဟုတ်ဘူးစစ်လော်ဘီခုနဇော်ဘုံဟင်းတို့ပါလို့ဆိုရင်ဘယ်ရလဲဒီနဘခကြာလို့ရှိရင်ဒါလိုင်းပေါ်တက်ပြီးတော့သူလော်ဘီမလုပ်တော့ဘူးဆိုတဲ့အကြောင်းတွေပါဟုတ်တာနော်ဘဝအတွက်အချက်တွေပါ꿰ကုန်ပြီဒီဘဝတွေမဟုတ်တော့ဘူးမင်းတို့လည်းဟုတ်နော်ဟုတ်ပြီးရင်ဒါပါလေတဲရဲတဲဝေမိမလားဟုတ်တယ်ဟုတ်တယ်အဲ့မှာပိတ်မိနေတယ်ပိတ်မိတယ်ရဲ့တဲဝေရဲ့မိမပါနော်ဟုတ်တယ်အဲ့သူဆိုရင်မခံစားနိုင်တော့လို့ဒါသတင်းဌာနကိုလှမ်းပြောရတယ်ဟုတ်တယ်အဲ့ပြတော့ဒါပုံမှန်ဆိုရင်သူကဒီဟာတွေဆိုတာတော်လိုင်းမီဒီယာတွေလीနော်အဲ့တော်လိုင်းမီဒီယာတွေဆိုတာသူတို့ ਨੇ ရံဘက်တွေပြောရတယ်ဟုတ်တော့ကျွန်တော်တော်လိုင်းရဲ့ RPF ဖွဲ့တယ်အဲ့ကြဒီလိုရံဘက်တွေလို့သဘောထားခဲ့တာသူတို့လည်းသဘောထားတာပဲဟုတ်တယ်ဒါကြောင့်ဒါခေတ္တတို့ဘားတို့ညာတို့အကုန်လုံးဆိုတာအထဲထဲမှာလုံးဝမကြည့်ရဘူးဒါတွေကအလိမ့်ညာတွေပြောနေတာဒါတွေကဘာဖြစ်နေရဆိုရင်သူတို့ကန့်တတ်ထားတာဟုတ်တယ်ဒါပေမဲ့အဲ့လိုနေရာမျိုးကိုလာပြီးတော့ရင်ဖွင့်ရတဲ့အဆင်ဖြစ်သွားပြီမကန်စားနိုင်တော့မကန်စားနိုင်တော့ဒီဘက်ကကျွန်တော်တို့တော်လိုင်းရေးမီဒီယာဘက်ကိုလာပြီးတော့ဟုတ်တယ်ပြောပေးပါအောင်ဆိုပေးပါအောင်ဆိုပြီးတော့ဟုတ်တယ်အဲ့နောက်တစ်ခုကသူဒီဟိုပါဘောကြောင်ပိတ်မိနေတဲ့အချိန်မှာသူအမျိုးသားနဲ့ဖုံးရရတယ်ဖုံးရတဲ့အချိန်မှာပေါ့နော်ဒီမတ်ယူရဲ့ဆမ်လေးနဲ့တက်ရှင်ဖို့အတွက်ကိုမိသားစုနဲ့ပြန်ဆောင်ဖို့အတွက်ပေါ့နော်ခုနလိုလက်လက်ချပြီးတော့မယူရမဆန်နဲ့ပေါ့နော်ပြန်ဆောင်ခြင်းသေးတယ်ပြန်ဆောင်ခြင်းနဲ့ပေါ့နော်မိသားစုပြန်ဆောင်ခြင်းတွေရဲ့ဆိုတော့ကြောင်ဂရီပေးဖို့ဒါပြောခဲ့တာလေအခုနောက်ပိုင်းတော့ဆက်သွယ်ပြတ်သွားပြီလို့ပြတ်သွားပြီသွားချပြီလင့်သွားပြီစိတ်မကောင်းဘူးစိတ်မကောင်းဘူးအာမန်ကြီးတော့သူတို့ဒါမျိုးပြောရမှာမဟုတ်ဘူးဟုတ်တကယ်ပြောရင်တော့လက်လက်ချလိုက်ယောက်ျားဟုတ်တယ်ဟုတ်တယ်မလားညံခံလိုက်ဟုတ်ဟုတ်လားအသေးမခံနဲ့ဟုတ်တယ်ဘာမှဒီအာနာရှင်ပြောသမျှကိုလိုက်လုံးနေကြမလို့ဟုတ်တယ်ကိုမိသားစုရေးကြီးဆုံးပဲဒါမျိုးပြောရမှာပေါ့နော်ဟိုလုံးဝအသက်ရှင်အောင်နေပေးပါတော့ဘာလို့ညာတော့တပြောလို့မရတော့ကိုရီးယားကမဟုတ်ဘူးဟုတ်တယ်ပြောမလားပြင်းပါလေဟိုဘက်ကလည်းဟုတ်တယ်မလားအဲကြတော့
ဒါအချိန်မီတက်မသေးဆုံးငယ်ပေါ့နော်ဒါလက်နှစ်ချညံ့ခန္ဓာမျိုးဆိုရင်ဒါအသက်ရှင်တန်ခွင့်ရမယ်ရတဲ့ခါကျရင်အသက်ရှင်နေသေးသေးအကုန်လုံးမျောလင်းလို့ရမိသားစုပြန်ဆုံမှုအတွက်ကစပါပေါ့နော်တေဝါပြီဆိုရင်ဘာမှလုပ်လို့မရဘူးလေဟုတ်တယ်အဲသူတို့အတွက်ကနောက်ဆုံးချိန်နေအဲ့လိုဖြစ်နေတာအဲ့ကြောင့်မင်းတို့အသေးခံမလားလက်နှစ်ချမလားဒါမျိုးပဲရွေးအောင်ဟုတ်တယ်အဲ့ကြောင့်လက်နှစ်ချညံ့ခန္ဓာမျိုးလင်းဝင်တာမျိုးဒါမျိုးကစစ်တုံးမှဖြစ်သွားတာတောင်မှဒါသူတို့အတွက်အသက်ရှင်ခွင့်ရမယ်ဆိုရင်ခုနလိုဒါပြန်တွေးဖို့တွေပါမျောလင်းလို့ရတယ်ပေါ့နော်ပြီးတော့သူပြောသွားချင်ပါလေကျွန်တော်မကြိုက်တဲ့ဟာပါနော်။သူကတော့ရင်ဖွင့်ပြီးပြောသွားနေမှာပေါ့။သူကလက်နဲ့ချကျင်တာပေါ့နော်။အလင်းဝင်ကျင်တာသူကကြာပြီပေါ့။ပြောကြ။အဲ့လိုမျိုးလှုပ်ချင်နေတာကြာပြီ။ဒါမကြာခဏလည်းပြောခဲ့တယ်တဲ့။ဒါဆက်လာပိုင်းအကုန်နဲ့ကသူဖုံးဆက်မရတော့ဘဲနဲ့အဆက်အသွယ်ပြတ်သွားတာပေါ့နော်။ဒါအခုနောက်ကငါဗီဒီယိုတက်လာတော့သူကြည့်ပြီးတော့ငိုရတယ်။မတက်နိုင်ငိုပေါ့။ငိုပေါ့ဟုတ်တယ်မလား။ဟုတ်တယ်။အမှန်တကယ်ကအရင်ကနေကလက်နဲ့ချကျင်နေတယ်ဆိုတဲ့ဟာမျိုးယတိပြတ်ဆုံးဖြတ်ရမှာ။အားပြော။ဟုတ်တယ်။အာဘာဖြစ်လို့လဲဆိုတော့သူတို့စီမှာအခုဆိုရင်ဒါသူတို့လည်းမသိတာလည်းပါမှာပေါ့နော်သူတို့ခေါင်းဆောင်တွေကသူတို့ရှေ့မှာမမမရက်တည်မယ်လို့သူတို့ထင်ခဲ့တာဟုတ်တယ်တက်ခဲ့တယ်ခဲ့တယ်အရင်ဆုံးပြေးတာအဲ့ဒါဟိုကတတ်မှာမဟုတ်ဆိုခွေးတာအရင်ဆုံးပြေးတာဟုတ်တယ်ဟုတ်နော်ဒါကံကောင်းလို့လိုက်ပန်းလို့မပိတ်ထားလို့မိသွားတာအဲ့ဒါဆိုတော့အဲ့လိုမျိုးပြစ်ထားခဲ့မယ်ဆိုတဲ့ဟာကိုသူတို့တွေမသိတာလည်းပါမှာပေါ့အခုတော့ဒါသူတို့ကတော့လုံးဝဥပမာပဲဟုတ်တယ်ဒါတင်ကန်းစာကျန်တဲ့အဖွဲ့အနေနဲ့ဒီဟာကိုအတင်ကန်းစာယူဟုတ်တယ်တွေ့လားမင်းတကယ်တကယ်ကြုံလာတော့မင်းတို့အကူပါဆိုတဲ့အဘမင်းတို့အမြဲတမ်းပါရိုက်နားရိုက်ဆဲဆိုပြီးတော့စလားနော်တေတွင်းနဲ့ပို့နေတဲ့အဘအဲ့ဘာဆိုတဲ့ကောင်တွေအရင်ပြေးတာဟုတ်အဲ့မင်းတို့ပဲနောက်ဆုံးကြံခဲ့တာဒါတော့အခုတို့ကမျောလဲနေတော့နော်အခုဒါဗီဒီယိုဖိုင်တွေပြန်ကြည့်မယ်ဆိုရင်ဒါလူကြီးတွေတိပါစီလို့ပါတော့ဟုတ်တယ်ဒါမှတိစရာအကြောင်းဟိုဘာမှဖြစ်တော့မင်းတို့ပေါ့မင်းတို့ကတော်လိုက်ကျဲပေါ်ပဲဟုတ်တယ်ဝင်းပြောတော့ခုနလောရှေးမှာပူပေါင်းလိုက်တော့ဟုတ်တယ်ဒါမှလက်နဲ့ချပြီးတော့အညံ့ခံလိုက်တော့ဟုတ်တယ်မလားပြီးရင်မတိစရာလဲအကြောင်းမရှိဘူးဆရာဒီလောက်ကြီးဒီပွဲတွေပြက်နေတာသူတို့နဲ့ဓာတ်ရိုက်မျောလိုက်နေဓာတ်ရိုက်ပုံစံရပါတယ်ဆိုတော့ဒီတိုင်းမှုတွေတမမှုတွေအဲကစားမှုတွေပေါ့နော်ဒီအဖွဲတွေကလည်းဒါတွေရဲ့အခြေအနေကဒါကြီးကဖုံးပြီးလို့ရတဲ့အရာမဟုတ်ဘူးအမှရခိုင်ကဂုံတော့မယ်လေအေးတိတ်တာနော်ဟုတ်တယ်မလားအဲ့ကြဒါကြီးကလိန်ထားလို့ရတဲ့အရာလည်းမဟုတ်ဘူးဒါပေမဲ့သူတို့တွေဒီဥစ္စာကိုတိတိယက်နဲ့ကိုဒီအဖွဲတွေကိုချနင်းနေတာအဲ့ဒါပဲဟုတ်ဒီအဖွဲတွေကိုအသေးခံခိုင်းနေတာဟုတ်အဲ့ဒါမျိုးကိုမဖြစ်စေချင်တာဟုတ်တယ်အခုဆိုရင်ဒါကြောင့်ဒါစီးရီးယားကိစ္စပေါ့နော်စီးရီးယားကိစ္စဒါအဆက်ဆိုင်တဲ့တိပါရနော်ဒါနှစ်ပေါင်းဒါ50ကျော်နော်အနာရှင်လောက်ပြီးတော့ဒါလုံးဝကိုဒါအနာရှင်လို့အုပ်ချုပ်ခဲ့တာဒီတော်လိုင်းကြီးကဒါဘယ်လောက်14နှစ်14နှစ်ကြာတဲ့လက်နက်ကင်တော်လိုင်းကြီးကအခုဆိုအောင်မြင်သွားပြီပေါ့နော်အောင်မြင်သွားပြီဒါသူဆိုရင်ဒါရုရှားပြေးတယ်ဒါကိုလွန်ဝင်းတောင်းထားဆိုပြီးရလဲသိရဟုတ်တယ်တကယ်တကယ်ဖြစ်လာတော့ကြာတော့အကုန်ထားခဲ့တာပဲလေအကုန်ထားခဲ့တာပဲအကုန်ထားခဲ့တာဒီကောင်ဆိုလဲကိုရဒါမင်းအောင်လိုင်းနဲ့သွားပြီးရတူတူပဲတူတယ်သွားတူတူပဲဘာလို့လဲဆိုတော့ဒီကောင်2017မှာသူကပြည်သူတွေဆန္ဒပြတဲ့ဟာကိုခုနလိုအီရန်တို့ရုရှားတို့ပထွေးအားကိုနဲ့ပြည်သူတွေကိုခုနလိုဒါပုံကျဲတိုက်ခိုက်ခဲ့တာပေါ့နော်ဟုတ်တယ်ဒီတိုက်ခိုက်ခဲ့ပြီးတော့ဟုတ်တယ်အခုချိန်မှာတော့ဒါခွေးပြေးဝက်ပြေးပြေးရပြီပေါ့ဒါဟုတ်တယ်မင်းအောင်လိုင်းလည်းအခုလက်ရှိအတိုင်းပဲပေါ့နော်တရုတ်တို့ရုရှားတို့အားကိုးပြီးတော့ကျွန်တော်တို့ပြည်သူတွေကိုဒါအခုလက်ရှိပုံကျဲနေတော့မှာဒီကောင်းနေတာပြုတ်ကျသွားတဲ့အဓိကအချက်တွေစဉ်းစားမိတော့တယ်အဲပြောရမယ်ဆိုရင်ကျွန်တော်ဒေါ်လာရင်းတက်ဖွဲ့တွေကတဖြည်းဖြည်းညီညွတ်လာဟုတ်တယ်စီးရီးယားမှာဆိုလည်းအဲ့လိုပုံစံမျိုးပဲအဲကျွန်တော်စီမှာလည်းအခုအဲ့လိုဖြစ်နေတယ်။အဖြစ်ကြီးကျွန်တော်ညီညွတ်လာနေ။အကြောင်းချင်းရတွေတိုက်ဆိုင်နေရပါတော့။အတိုက်ဆိုင်နေရတော့မဟုတ်ဘူးဒီသဘောတိုင်းပဲသွားမှာ။တကယ်တမ်းတော့အခုဆိုရင်ဒီလိုပုံစံမျိုးဖြစ်လာပြီဆိုတော့ပြောချင်တယ်။ကျွန်တော်ဒီဘက်မှာဆိုလည်းတော်လိုင်းတက်ဖွဲ့တွေကအချင်းချင်းညီညွတ်လာကြပြီ။ချင်းချင်းချိတ်ဆက်ပြီးတော့လှုပ်ဆောင်တာတွေပူးပေါင်းပြီးတော့စီမံတာတွေ။ဒါမျိုးတွေဖြစ်လာနေပြီ။အဲအဲ့ဆိုရင်ဒါအနည်းနဲ့မြောင်းလည်းအဲ့ပုံစံကြုံတော့မှာ။အဲနောက်တစ်ခုကဒါကျွန်တော်နေမြေတွေပေါ့နော်။နေမြေတွေတဖြည်းဖြည်းနဲ့ဒါဒေါ်လိုင်းတက်ဖွဲ့တွေလက်ထဲကိုကြာရောက်သွားတာတွေကတဖြည်းဖြည်းများလာတာပေါ့ဟုတ်အခုလဲမြန်မာနိုင်ငံရဲ့အခြေအနေအဲ့ပုံစံပဲကျွန်တော်ဒေါ်လိုင်းတက်ဖွဲ့တွေထိန်းချုပ်တိုင်တဲ့နေမြေတွေတိမ့်နိုင်ထားတဲ့နေမြေတွေပေါ့နော်နေမြောင်းလိုင်းရဲ့အုပ်ချုပ်မှုရန်ညာပျက်စီးသွားပြီဆိုတော့နေမြေတွေကအများကြီးဖြစ်လာလုံးလုံးလက်လွတ်ရရတဲ့ဟာတွေရှိတယ်လုံးဝအုပ်ချုပ်လို့မရတော့တဲ့နေရာတွေရှိတယ်လုံးဝပြန်ကုန်ပြီးယူနိုင်တော့တဲ့နေရာတွေအများကြီးဖြစ်လာပြီပေါ့နော်အဲ့ကြတော့တဖြည်းဖြည်းနဲ့ကျွန်တော်ဖွဲ့တွေညီညွတ်လာတဲ့နေမြေတွေအများကြီးထိမ့်သိမ်းလာနိုင်ပြီအဲ့ခုနပုံစံမျိုးတော့သွားကိုက်နေပြောင်းစီးရီးယားကိစ္စနဲ့ပေါ့နော်တစ်ခါတည်းသွားအပြင်ဒါမဟာမိတ်အကူအညီပေါ့ဟုတ်မဟာမိတ်အကူအညီတခြားမဟုတ်ရုရှားကြီးဟုတ်တယ်ရုရှားစီးရီးယားအဲ့လိုပဲလေရုရှားအရင်ကူညီခဲ့တာနော်အဲ့ဒါပေမဲ့သူ့စီမှာသူကိုယ်တိုင်ခုနလိုတိုက်ပွဲတွေဖြစ်နေတယ်စစ်ဖြစ်နေတဲ့အနေအထားကြတော့ပို့ပြီးတော့မကူနိုင်တော့မကူနိုင်တော့ထင်သလောက်မကူနိုင်တော့ဟုတ်တယ်အဲ့မြန်မာကလည်းသူအဲ့လိုဖြစ်တော့မှာဟုတ်တယ်သူအလောက်ထိကူနိုင်မှာမဟုတ်တော့ဘူးတခုတည်းသွားကြုံစုံနေတာဟုတ်ပြီမှာစီးရီးယားလည်းရုရှားပဲအခုမြန်မာမင်းအောင်လည်းရုရှားပဲဟုတ်တယ်အဲ့ကြတော့မင်းကောင်ကိုယ်တိုင်ကဟိုမှာလိုတွေဖြစ်နေတယ်နောက်ဆုံးမင်းအောင်လည်းအစားပါလေအဲရုရှားကိုအလောက်ကင်ခွင့်လန်းတော့ဟာလာအလုပ်သမားပို့မယ်လို့ပါဟုတ်တယ်အဲ့လိုစီနေပြင်းနေပြီရုရှားကလည်းနော်အဲ့ကြတော့ဘလို့ပဲဖြစ်ဖြစ်ဒါသူတို့ကနောက်ဆုံးတော့အာနာရှင်သွားစုမလားမသိဘူးကျွန်တော်ထင်တာပေါ့နော်ဆိုတော့
ဒါအခုအာဆက်ဆိုလဲရုရှားဒါသွားမယ်ဆိုရုရှားပေါ့နော်ပူတင်ရှိမယ်ဟာအကောင်ရှိမယ်ပြီးရင်အခုမရောက်နိုင်မီယာကနဲ့လိုက်ပေါ့နော်အဲ့လိုပုံစံမျိုးတဖြည်းဖြည်းဖြစ်လာတော့မယ်လေနော်အခုအနေထားကအဲ့ပုံစံတိုင်းသွားနေတယ်ဒါပေမဲ့ကျောင်းတစ်ခုတတိထားမှာဒါခုနအချက်တည်းကတော့ဒါအဓိကအချက်တွေပေါ့နောက်တစ်ခုကပြည်သူလူထုထောက်ခံမှုပေါ့နော်ပြည်သူလူထုထောက်ခံတာကတော့တည်ရတိုင်းပဲကျောင်းနိုင်ငံမှာအခုဆိုရင်ဒါဒေါ်လာရင်းတက်ဖွဲ့တွေပြည်သူကဘလောက်တောင်ချစ်တယ်လဲဘလောက်တောင်မှအားပေးထောက်ခံတယ်လဲဆိုဒါကြည်ရင်းပြည်ပပေါ့နော်အဝေးရောက်နေတဲ့ကျောင်းနိုင်ငံသားတွေအားစဒီဒေါ်လာရင်းမှာအားတက်သေးရတယ်ဒါလုံးဝကိုလုံးသမျှဟာတွေတည်းကဖဲ့ပြီးတော့ကူပေးနေတာအများရှိသလိုကြည်ရင်းထဲမှာရှိတဲ့ပြည်သူကလည်းနေ့စဉ်ကြုံတွေ့နေရတဲ့စစ်တပ်ရဲ့ရုံမာမှုတွေကိုကြမ်းကြမ်းခံရင်ဆိုင်ပြီးတော့ဒေါ်လာရင်းတက်ဖွဲ့နေအတူရှိတယ်အဲ့ဒါလည်းတပ်ဖွဲ့တွေအနေနဲ့ကဒီလိုမျိုးခွန်အားတွေရနေတာဖြစ်တဲ့အတွက်ရှေ့ဆက်ပြီးတော့အောင်ပွဲယူဖို့အတွက်ကဒါလွယ်လွယ်လေးကျုံးပါပဲ။ဟုတ်ကဲ့ပြည်သူသားထောက်ခံနေလို့ကကျုံးပါပဲ။အဲ့ကြတော့ဒီအချက်တွေပေါင်းစုံလာပြီးဖြစ်တဲ့အတွက်ပေါ့နော်အနှီးနဲ့မြန်မင်းအောင်လိုင်လည်းအဲ့လမ်းစဉ်ကိုလိုက်ရတော့မှာ။အဲ့တော့မင်းအောင်လိုင်အဲ့လမ်းစဉ်ကိုသွားပြီဆိုရင်မင်းအောင်လိုင်ကတော့တေးကြတယ်ခုနလိုပဲထွက်ပြေးမှာထွက်ပြေးမှာပဲလေထွက်ပြေးမှာအောင်သူခုံလုံးလုံးရတဲ့နိုင်ငံတခုခုထွက်ပြေးမှာထမ်းပြေးခင်ဇီဝင်ချုပ်သွားရင်တော့ပြောတတ်ဘူးပေါ့နော်ထမ်းပြေးခင်သူအဆက်ကြီးကိုလမ်းပြောရအောင်ပြည်ချင်းဘယ်မှာလဲပါညာလမ်းမေးပြည်ချင်းမင်းသွားတော့ဘလို့လမ်းကြောင်းနဲ့သွားတာလေအားလည်းပြေးရောပြည်ချင်းပြေးရောကိုနေစစ်သေးလားတမမဒီသူတို့ဒီခုနအာနာချင်းဟိုပါပေါ့ဟိုလူယုံမှာဒီကဂရုဖွဲ့တာခုနကတော့မြောက်ကိုရီးယားဆိုလဲကြီးပါတယ်မြောက်ကိုရီးယားနဲ့ဟုတ်တယ်သူတို့စစ်သားတွေပို့တာနော်သူတို့ခုနလည်းဘလို့ပြောမလို့ကြုံကုန်းရှိရကြုံကွေးရဆိုတော့ကြုံကုန်းနဲ့ကြုံကွေးတွေဒီကောင်တွေစုနေတာပေါ့နော်အဲ့လိုပုံစံမျိုးတွေဒါအခုမြင်လာနေရပြီပေါ့လေနော်အဲ့တော့ကျွန်တော်တို့ပြောချင်တာဒီအခုဒီဟာတွေကဒါဥပမာတွေပေါ့နော်အခုကျွန်တော်တို့ဆီမှာဖြစ်လာနေရတယ်ဒါတကယ့်အခြေအနေမှန်နေအဲ့တော့ကျတော့အဲ့အာနာရှင်တွေရဲ့လက်အောက်မှာတာဝန်ထမ်းဆောင်ပေးခဲ့ကြတဲ့သူတွေတာဝန်ထမ်းဆောင်နေတဲ့သူတွေသိရမယ်အပိုင်းရောက်လာပြီဟုတ်တယ်ဟုတ်ခုစီးတရားဘယ်ကောင်မှခေါ်မသွားဘူးလေသူကသူပြေးတာလေဟုတ်လားလမ်းမှာဟိုကဖြစ်တဲ့ကောင်လေအကုန်လုံးဟိုကဖြစ်တာပဲလေနော်သူသူကသူကိုလို့ယုံပြီးလက်သွားတာဟုတ်တယ်အဲ့တော့သူ့အတွက်အသက်ပေးခဲ့ရတဲ့သူတွေဟုတ်တယ်အဲအခုလက်ရှိအချိန်ထိဒါသူ့အတွက်တာဝန်ထမ်းဆောင်ပါတယ်ဆိုတဲ့လူတွေဒီထဲကြံခဲ့တာပဲဟုတ်တယ်မင်းအောင်လိုင်စီကောင်နေစဉ်းစားတော့ပြောချင်တာဟုတ်လားအခုမင်းအောင်လိုင်အတွက်အသက်ပေးသွားတဲ့သူတွေဘာရလဲအဲ့ဒါဘာမရောက်ဘူးမိမတက်ထရနေထုတ်ခံရတယ်ဟုတ်တယ်ခန်းစား권ဘာမပေးဘူးလေဟုတ်တယ်အဲ့တော့ကျတော့သူ့အတွက်ကိုထက်ပြီးတော့အသက်ပေးပါမယ်ဆိုတဲ့ကောင်နေတချိန်ကြာလို့မင်းအောင်လည်းထွက်ပြေးသွားမင်းတို့ဘာလုပ်မလဲဟုတ်တယ်နော်အဲ့ကြအဲ့အခြေအနေမျိုးသူတို့တေချာပေါက်ရင်ဆိုင်ရမှာပြီးရင်ပြည်သူလူထုကိုစန့်ကျင်တာဖြစ်တဲ့အတွက်ဒီကောင်တွေကတချိန်မဟုတ်တချိန်ကြာရှုံးအောင်ဟုတ်တယ်အနည်းနဲ့အမြန်ပဲဆက်ဟုတ်ဟုတ်အဲ့ကြအဲ့လိုအခြေအနေမျိုးမှာကိုဘာရွေးချယ်ထားတယ်လဲဆိုတဲ့ဟာရန်ကြီးကြီးတယ်ဟုတ်တယ်မင်းတို့တော့အာနာရှင်ကကောင်းမွန်တယ်ပြီးခေါ်သွားမှာမဟုတ်ဘူးဟုတ်တယ်မလားလေမင်းတက်နေပြီပဲဖြတ်သွားမှာဟုတ်တယ်အဲအဲကြတော့ကြံခဲ့တဲ့အချိန်မှာမင်းတို့တွေဘွားဆုံးမယ်ဟုတ်တယ်အဲကြအချိန်ပြီးကျွန်တော်တို့ပြည်သူ့ဘက်ကိုရက်တီလာမျိုးဒေါ်လာရင်းတက်ဖွဲ့တွေစီမှာပူပေါင်းတာမျိုးလက်နက်ချတာမျိုးအညံ့ခံတာမျိုးဒါမျိုးကိုပဲပို့ပြီးတော့လှုပ်စေချင်တယ်ပေါ့နော်ဒါနောက်တစ်ခုက last show ကပေါ့နော်ဟိုအမတ်ခွန်အစင်းပြင်းဆက်သွယ်ကြီးကဆဲပေါ်တယောက်ပြေးလာတာဘိုးကြီးကပြေးလာတာဟိုတောင်ကြီးအမတ်30အစင်းပြင်းဆက်သွယ်ကြီးကဆဲပေါ်တွေကအချုပ်ထဲထဲထဲပြီးတော့မှအချုပ်ထဲကထွက်ပြေးလို့ဆိုပြီးတော့ဒါ18အောက်လောက်ဝိုင်းရိုက်တာရိုက်တော့တေဝါရယ်ပေါ့လေတေတေဝါတဲ့ဥစားတော့ဒီသူ့ရဲ့မိဘတွေကိုအကြောင်းမကြားပဲနဲ့ခုနလိုခိုးကြောင်ခိုးဝဲနဲ့တကြိုလိုက်တဲ့ဖြစ်စဉ်တွေဒါအခုဖြစ်နေတာပေါ့ဒါကလေကောင်းတာပါပဲကောင်းတာပါပဲဆိုတော့လေဒါကျွန်တော်တို့တက်ဖွဲ့တွေတက်တာတာပေါ့နော်သူတို့ချင်းချင်းဖြစ်ကြတဲ့ကိစ္စပေါ့နော်ခုနလိုအင်အားတွေလျော့သွားတာပေါ့လေဒါမျိုးများများဖြစ်ပါစီပေါ့ဒါပေမဲ့မိသားစုတွေအနေနဲ့စဉ်းစားရမှာလေရှိတာပေါ့နော်ဒါပြီးတော့ကြာကိုယ်တိုင်ကိုကြတိုက်နေရတဲ့စစ်သားတွေလည်းစဉ်းစားပေါ့ဒါပေမဲ့ဒါမင်းအောင်လိုင်စစ်သားတွေကိုပြောတာပါဟုတ်တယ်ဘာလို့ဆိုတော့ဟိုမှာလည်းအသေးခံမိတိုက်တယ်ဒါပေမဲ့လုံးဝအခြေအနေမကောင်းလို့ထွက်ပြေးရထွက်ပြေးတော့ကြတော့ခုနလိုဖမ်းပြီးတော့ထောင်ချဟုတ်တယ်ဒါအချုပ်လေးထည့်တယ်ပေါ့နော်သူမလုတ်ခဲ့တာမဟုတ်ဘူးလုတ်ခဲ့တယ်လေဒါပေမဲ့သူ့အနေနဲ့ဘာမှမတက်နိုင်လို့သူထွက်ပြေးရတယ်ဆိုတဲ့အချိန်မှာခုနလိုဖမ်းပြီးတော့ထွက်ပြေးရကောင်းလားဆိုထည့်ပြီးတော့ညထည့်ပြီးတော့ချုပ်လဲထည့်တယ်ပြီးလဲပြီးတော့ရိုက်ပြီးတော့ဒါတက်ပြန်တယ်ပေါ့နော်တက်ပြန်တယ်အဲ့တော့တော်တော်ရင်နာစရာကောင်းတယ်ပေါ့နော်အဆုံးအထိလုတ်ပေးခဲ့တဲ့ဟာတော်ကဒါသူတို့တွေကကျေနပ်မှုမရှိဘဲနဲ့မင်းတို့ဒီလိုလုတ်ရကောင်းလားထွက်ပြေးရကောင်းလားဆိုပြီးတော့ဒါအုပ်စုဖွဲ့ပြီးတော့ဝိုင်းလုတ်တဲ့ဟာမျိုးဒါမျိုးကဆက်တယ်တဲ့မှာအများကြီးရှိတယ်ဒါအချက်ချင်းကိုယုံကြည်မှုမရှိတော့ဘူးပေါ့နော်မရှိတော့ယုံကြည်မှုပြပြပြီးတော့ဒါသူ့မယုံကိုမယုံနဲ့အဲ့လိုမျိုးတွေဖြစ်လာတယ်ပြီးတော့တော်လိုင်းတက်ဖွဲ့ကိုမနိုင်နဲ့မနိုင်တဲ့ဟာကိုရမယ်ရှာပြီးတော့ကိုယ့်အဖွဲ့ကိုထွက်ပေါက်သွားလို့ဟုတ်တယ်ဟုတ်တယ်အဲသိရမလားတော်လိုင်းတက်ဖွဲ့ကိုနိုင်အောင်လည်းမတိုက်နိုင်ဘူးမတိုက်နိုင်အဲမတိုက်နိုင်လို့ထွက်ပြေးလာတဲ့လူကိုဝိုင်းပြီးတော့ရှုံးမဲမဲပြီးပြဿနာရှာတယ်ပေါ့ဟုတ်တယ်အဲ့လိုပုံစံမျိုးဖြစ်နေတာအဲ့တော့ကျတော့တို့စီမှာရှိနေတဲ့စစ်သားတွေကတစ်ချိန်မို့တစ်ချိန်လူဟာမျိုးကြီးကြုံရမယ်ညတို့မိသားစုတွေအဲ့လိုမျိုးကြုံရင်ဘယ်လိုလုပ်မလဲကိုသားကဟိုမှာလည်းတိုက်ခဲ့ရသေးတယ်မနိုင်လို့ထွက်ပြေးတော့ကျတော့အချုပ်ကြပြီးကောင်းအောင်ထွက်ရမလားမှတ်တယ်ဝိုင်းပြီးတော့ရိုက်သက်ပလိုက်တယ်အဲ့လိုရိုက်သက်ပလိုက်လို့အလောင်းလေးပါလေးများရမလားမှတ်တယ်ခိုးပြီးတော့ကြိုပလိုက်တယ်သွားရောလေမိမမွေးထားရတာလေဟုတ်တော့မဟုတ်ခုကခုနချွေးမတော့သူမွေးထားတဲ့မြီးတွေအားစားသူထပ်ပြီးတော့ဒုက္ခတွေရ
တာဝန်ကယူအောင်ပါဗောနော်တာဝန်ကယူအောင်အဲ့ဒီမှာမှခုနမိမအပြင်ခုနဟိုတက်ထဲမှာရှိတဲ့ရဲဘော်စစ်သားတွေရဲ့ဟိုဘော်မေတွေကလည်းပြည်သူပဲရက်တီဖို့ဟုတ်တယ်ဒါတိုက်တွန်းနေတယ်ဟုတ်တယ်မြင်တယ်ဗောနော်ဟိုအဓိကတော့ဒီချိန်မှာဒါအချိန်တွေကတော်တော်ကိုကြမ်းကြမ်းတမ်းတမ်းဖြစ်လာပြီပြင်းပြင်းထန်ထန်ဖြစ်လာပြီဗောနော်တော်ရင်တက်ဖွဲ့တွေအရန်အကောင်းလာပြီစစ်တပ်ကကောင်တွေလည်းလုံးဝတုံယုံအားကြမခံနဲ့တုံယုံလက်နက်ချတာတွေလမ်းပြူတောင်းတာတွေတော်ပြေးတာတွေရှိလာနေပြီဆိုတော့ကျတော့ဘယ်ဘက်ကိုရွေးချယ်စင်းတယ်အခုကတော့ဓမ္မကတော့အားသာလာပြီပေါ့နော်အဲကျတော့အခုချိန်ထိမှမိုက်တွင်းနဲ့နေအောင်မယ်ဆိုရင်တော့ခုနလိုဘွားဆုံးဖို့ပဲရှိတာပေါ့လေဆရာကြီးမှန်ပါတယ်ပေါ့